ဒီကနေ့2016ခုနှစ်ဖေဖော်ဝါရီလ29ရက်နေ့မနေ့9နိုင်ချိန်မှာညတနာမဟာစေသာသနာရိပ်သာတွင်တရားအားထုတ်နေကြတဲ့ယောဂီများအတွက်အလုပ်ပေးတရားများဟောကြားနေတဲ့နေရာမှာဒီနေ့မဟာစေဆရာဖျားရဲ့ဉာဏ်စဉ်တရားတော်တွေကအကုန်လုံးတော့မဟုတ်ဘူးပေါ့လေဒီနေ့တချို့ဟာလေးတွေကိုကောင်းလုပ်ပြီးတော့ပြောပြမယ်ဉာဏ်စဉ်တရားတော်ဆိုတာသိရမှာကမိမိအသိဉာဏ်မှာအလိုလိုထင်ပေါ်လာတာကိုဆိုလို့ရယ်ကိုကလှုပ်ယူတဲ့ဟာမျိုးကိုဆိုလို့တာမဟုတ်ဘူးဉာဏ်စဉ်လို့စကလုံးသုံးတဲ့အတွက်ဉာဏ်ကစင်ထားသောဉာဏ်စဉ်ဖြစ်ဖို့လိုတယ်ယောဂီစင်ထားသောဉာဏ်စဉ်မျိုးမဖြစ်ရဘူးတဲ့အခုဉာဏ်စဉ်ကယောဂီကကိုယ့်ကိုလှုပ်ပြီးကိုယ့်ကိုစင်တက်လာတဲ့ဉာဏ်စဉ်အဲ့လိုဖြစ်နေတာများပေါ့လေတကယ်ကြတော့ဉာဏ်စဉ်ဆိုတာဉာဏ်ကသူ့အလုပ်သူလုပ်သွားမှာကိုကဝင်ပြီးတော့အလုပ်လုပ်လို့မရအဲ့ဒီဉာဏ်စဉ်တွေဖြစ်လာပြီဆိုတော့ကိုကသိဖို့ပဲအာထုခသမှာတော့တဲ့ကိုင်းမယ်လို့ကြံ့ရင်ကိုင်းကျင်တယ်လို့ရှုမှတ်ခဲ့တော်လည်းပဲတဲ့အာထုခါသမှာကိုင်းမယ်လို့ကြံ့ရင်ကိုင်းကျင်တယ်လို့ဒီလိုရှုမှတ်ခဲ့တော်လည်းပဲအဲ့ဒီကိုင်းကျင်တဲ့စိတ်ကိုရှင်းရှင်းလင်းလင်းမမြင်ခဲ့ရဘူးစတော့ကတော့ရှုတာရှုမှတ်တယ်ကိုင်းကျင်တဲ့စိတ်ကိုရှင်းလင်းစွာမမြင်မသိခဲ့ရဘူးဘဝနာရည်တန်လာတဲ့အခါကျတော့ကိုင်းကျင်တဲ့စိတ်ကလေးကိုဘယ်ရာနဲ့မှမရောပဲနဲ့ရှင်းရှင်းလင်းလင်းသိလာနိုင်တယ်အဲ့ဒါတိတ်ထူးဆန်းတာပေါ့ကိုင်းကျင်တယ်ကိုင်းကျင်တယ်လို့ရှုမှတ်လိုက်တာနဲ့ကြွကျင်တယ်ကြွကျင်တယ်ဆိုရှင်းစိတ်ကလေးတွေရှုမှတ်တဲ့အခါမှာစပိုင်းရှုမှတ်တော့တော့ဘာမှမသိရဘူးလို့ပေါ့လေနောက်ပိုင်းကြတဲ့အခါကျတော့အဲ့ဒီရှင်းစိတ်ကလေးကိုမြင့်တဲ့အရာနဲ့မှမရောတော့ဘဲနဲ့ရှင်းရှင်းလင်းလင်းကြီးသိလာနိုင်တယ်ဘယ်အရာနဲ့မှမရောဘဲရှင်းလင်းပြတ်သားစွာသိလာနိုင်တယ်အစပထမပိုင်းရှုမှတ်တုန်းကတော့ရုပ်ကအာယုံကရှုမှတ်တဲ့အာယုံကမြန်ပြီးတော့ရှုမှတ်တဲ့စိတ်ကနေနေတယ်လို့လည်းအစပိုင်းမှာထင်တတ်တယ်တဖြည်းဖြည်းနဲ့အားထုတ်လို့ဘဝနာဉာဏ်ရင့်တန်လာတဲ့အခါကျတော့ရှုမှတ်တဲ့စိတ်ကရှေ့ကစီးကျူစီးကျူပြီးတော့ရှုမှတ်နေတဲ့အတွက်ကိုယ်မယ်ဆက်မယ်ထိုင်မယ်ထားမယ်သွားမယ်လို့အဲ့ဒီကြံတဲ့စိတ်ကလေးတွေကိုလည်းပို့ပြီးတော့ရှုမှတ်လို့ရလာတယ်အစတုန်းကတော့အာယုံကမြန်ပြီးစိတ်ကနေနေတယ်လို့ထင်တာပေါ့လေရှုမှတ်တဲ့စိတ်ကနောက်ပိုင်းကျတော့အဲ့လိုမဟုတ်တော့စိတ်ကပဲရှေ့ကကြူရောက်ရောက်နေတယ်လို့ထင်လာတတ်တယ်ဒါအစပိုင်းနမရူပပရိစေတဉာဏ်နဲ့ဖြစ္ဆယပရိဂဟဉာဏ်ဒီဉာဏ်နှစ်ခုမှာတွေ့တတ်တာလေးတွေပေါ့လေကိုယ်ရုပ်ကနေတယ်ရှုမှတ်တဲ့စိတ်ကတကယ်ဉာဏ်တယ်လို့နောက်ပိုင်းမှာအမှန်တိုင်းသိလာနိုင်မယ်ပထမပိုင်းကတော့ပြောင်းပြန်ဖြစ်နေတာပေါ့ပထမပိုင်းကရုပ်ကဉာဏ်နဲ့ရှုမှတ်တဲ့စိတ်ကနေတယ်လို့ထင်ပေမဲ့တဖြည်းဖြည်းရှုမှတ်လို့ဘဝနာဉာဏ်ရင့်တန်လာတဲ့အခါကျတော့ရုပ်ကနေပြီးတော့စိတ်ကဉာဏ်တယ်ဆိုတာကိုအမှန်တိုင်းသိလာတယ်ဟုတ်လားအဲ့ဒါသဘောပေါက်အောင်မယ်နော်ပြုပြင်လို့တဲ့စိတ်များဖြစ်ပေါ်လာတဲ့အခါမှာထိုစိတ်အားလျော်စွာပဲကွေးမှုတွေစမ်းမှုတွေထိုင်မှုတွေကိုယ်မူရာရုပ်တွေဖြစ်ပေါ်လာနိုင်တာကိုမျက်မှောက်တွေ့ရပါတယ်တဲ့အဲ့ဒီအချိန်မှာစိတ်ကြောင့်ဖြစ်တဲ့ရုပ်ကိုသွားတွေ့စိတ်ကြောင့်ဖြစ်သောရုပ်များကိုထင်ရှားပါလို့လေ
တွေ့တယ်အပူအေးနဲ့တွေ့တဲ့ခါမှာလည်းပဲပူတယ်ပူတယ်အေးတယ်အေးတယ်လို့ရှုမှတ်နေတဲ့ခါမှာသူစန္နာကအဲ့ဒီအပူအေးတွေတိုးပွားဖြစ်ပေါ်လာတာကိုမျက်မှောက်တွေ့ရတယ်ဆွမ်းစားတဲ့ချိန်မှာလည်းအာအင်းတွေတိုးလာတယ်လို့မျက်မှောက်တွေ့ရတယ်ဖောင်းမှုပိန်မှုတွေကိုရှုမှတ်တဲ့ခါရမှာလည်းပဲအဲ့ဒီအာယုန်တွေမှာတစ်ခုတစ်ခုရှုမှတ်ပြီးလို့ရှိရင်အခြားတစ်ခုတစ်ခုအစဉ်သက်ပေါ်ပေါက်နေတယ်လို့ပေါ်ရပေါ်ရအာယုန်ကိုလိုက်ပြီးတော့မပြတ်မပြတ်ရှုမှတ်နေရတယ်လို့လည်းပဲစိတ်ကထင်လာတတ်တယ်နော်အစဉ်သက်အစဉ်သက်ရှုမှတ်စရာတွေကပေါ်ပေါက်လာတတ်တယ်ပေါ်ပေါက်လာတယ်လို့လည်းနောက်ပိုင်းမှာဘဝနာညာရင့်တန်လာတဲ့အခါကျတော့အဲ့ဒီလူတွေထင်လာတတ်ပါလေတဲ့ဒီပြင်ဘုရားယဟန်သာအစရှိတဲ့အစင်းအာယုံအမျိုးမျိုးကိုယ်ထဲမှာရှိတဲ့ရာမှုပုံမှုနာကျင်မှုကြိုက်ခဲမှုဝေဒနာအမျိုးမျိုးကိုလည်းပဲရှုမှတ်နေတဲ့အခါမှာတစ်ခုတစ်ခုကိုမှတ်လို့မှမပြောက်သေးပဲနဲ့အခြားတစ်မျိုးတစ်မျိုးကပေါ်ပေါက်လာတဲ့အတွက်ပေါ်ရပေါ်ရကိုပြောင်းပြောင်းပြီးတော့မပြတ်တမ်းရှုမှတ်နေရတယ်လို့လည်းပဲဉာဏ်ထဲမှာထင်လာတတ်တယ်။အဲဒီလိုအာယုံပေါ်တိုင်းပေါ်တိုင်းရှုမှတ်နေရတာကြောင့်အာယုံရှိလို့ရှုမှတ်မှုဆိုတာဖြစ်ရတာပဲ။အာယုံရှိလို့မှတ်သိမှုဖြစ်ရတယ်ဆိုတာကိုမျက်မှောက်တွေ့ပြီးတော့သဘောကျနေတတ်တယ်။ဟုတ်လား။ဩအာယုံရှိလို့ရှုမှတ်မှုဆိုတာလည်းပဲဖြစ်ရတာပါလားလို့စိတ်ထဲမှာသဘောကျပြီးတော့မှရုပ်နဲ့နာရဲ့သဘာဝတွေအဲ့ဒီချိန်ကျတော့သူကတိလာတာပေါ့လေနော်ရုပ်နဲ့နာရဲ့ကွဲပြားမှုတိလာဩအာယုရှိလို့ရှုမှတ်မှုဆိုတာဖြစ်ရတာပဲတခါတရံမှာလည်းဖောင်းပိန်ကတိမ်မွေးပြောက်ွယ်နေတတ်တဲ့အတွက်ရှုမှတ်စရာမရှိပဲမမတ်ဖဲလေးပဲဖြစ်နေတတ်ပါလေအဲ့ဒီညာမျိုးမှာအဲ့ဒီခံမျိုးမှာဆိုရင်တော့ရှုမှတ်စရာအာယုံမရှိဘူးဆိုရင်မတ်တိမှုကလည်းမဖြစ်နိုင်ဘူးလို့ဒီလိုစိတ်ကထပ်ပြီးတော့သဘောကျတတ်ပါလေတဲ့ရှုမှတ်စရာအာယုံမရှိရင်မတ်တိမှုမဖြစ်နိုင်ပါလားရှုမှတ်မှုမဖြစ်နိုင်ပါလားလို့စိတ်ထဲမှာလည်းအလိုလိုသဘောကြီးကြပြီးတော့ညာကသဘောပေါက်နေတတ်တယ်တဲ့ဖောင်းမှုပိန်မှုပြောင်းနေတဲ့အခါမှာထိုင်နေထိတဲ့အိတ်တဲ့ထိတဲ့လို့ပြောင်းပြီးတော့မှရှုမှတ်လို့ရပါတယ်တဲ့အဲ့ဒါလို့ရှုမှတ်ရင်ရှုမှတ်ရင်နဲ့ညာထဲမှာပူ၍ပူ၍သဘောပေါက်လာတာကမျက်စိနဲ့အစင်းရှိလို့မြင်ရတယ်နားနဲ့အသံရှိလို့ကြားရတယ်အဲ့ဒီလိုရှုမှတ်ခိုက်ရှုမှတ်ခိုက်မှာအကြောင်းနဲ့အကျိုးကိုကွဲကွဲပြားပြားပူ၍ပူ၍တိလာတယ်တဲ့စိတ်ထဲမှာကွေးမယ်ဆမ်းမယ်လို့အဲ့ဒါကြံတဲ့စိတ်အမျိုးမျိုးရှိလို့ကွေးမှုဆမ်းမှုဆိုတဲ့ကုမှုရာရုပ်တွေဖြစ်ပေါ်နေတယ်လို့လည်းပဲစိတ်ထဲမှာသဘောကျနေတတ်နေတတ်ပါတယ်တဲ့အေးတဲ့အပူဓာတ်တွေကြောင့်အေးရုပ်ပူရုပ်အမျိုးမျိုးပေါ်နေရတယ်နော်ပြီးတော့မှဖောင်းမှုပိန်မှုစတဲ့ရှုမှတ်စရာတွေရှိလို့ရှုမှတ်မှုများလည်းပေါ်နေရတယ်လို့လည်းစိတ်ထဲမှာအလိုလိုသဘောကျနေတတ်တယ်။အဲ့တော့ဒီစင်ကြယ်မှုလို့ခေါ်တာပေါ့ဒီဘိုင်းကြတော့ဒီဟာစင်ကြယ်နာတော့မဟုတ်ဘူးစင်ကြယ်မှုနဲ့စင်စင်တူနေတယ်စင်ကြယ်ဆုံးဖြတ်မှုဖြစ်နေတာပေါ့အဲ့ဒီလိုစင်ကြယ်ဆုံးဖြတ်မှုမျိုးကိုလည်းပဲရှုမှတ်ပြီးရင်ရှုမှတ်နေကြကိုဒီစင်ကြယ်မှုကိုလည်းဆက်ပြီးတော့သူကရှုဖို့လိုပါသေးတယ်တဲ့အဲ့ဒီစင်ကြယ်မှုမှာကိုယ်ပိုင်ဉာဏ်လည်းမထက်တဲ့ပုဂ္ဂိုလ်တုတ္တနေတဲ့ပုဂ္ဂိုလ်တွေမှာနည်းနည်းချင်းချင်းဖြစ်တတ်ပြီးတော့ပင်ကိုယ်ဉာဏ်ထက်မြက်တဲ့ပုဂ္ဂိုလ်တုတ္တများတဲ့ပုဂ္ဂိုလ်တွေမှာကြဲကြဲဝင်းဝင်းဖြစ်တတ်ပါလေတဲ့စင်ကြယ်မှုကိုအလေးမပြုဘဲနဲ့ရှုမှတ်မှုကိုသာအလေးပြုပြီးတော့အတင်းမဲ့ရှုမှတ်နေမယ်ဆိုရင်တော့စင်ကြယ်မှုနည်းနည်းဖြစ်ပြီးတော့ဉာဏ်လည်းပဲအမြန်ကြီးတက်နိုင်ပါတယ်ဒီနေရာမှာအနှဲငယ်စင်ကြယ်ယုံများနဲ့ကိစ္စပြီးတယ်လို့ယုံကြည်ထားဖို့လိုတယ်နော်အများကြီးစင်ကြယ်နေဖို့မလိုဘူးပေါ့အဲ့မှာစင်ကြယ်ညာကတော့ဝင်မှာပဲကိုယ့်ရဲ့လက်တွေ့တွေ့ရှိထားတဲ့အပေါ်မှာဝန်တာကျင်နေမှုတွေနဲ့တူပါစင်ကြယ်ညာနေဝင်တတ်တဲ့အခါမှာ
ကိုကအများကြီးမစင်ကြင်ဘူးလို့တာပေါ့စင်ကြင်မှုကတော့ဖြစ်မှာပဲဖြစ်မှာပဲဖြစ်တဲ့အချိန်မှာအများကြီးမဖြစ်ပဲနဲ့အနည်းချင်းတော့ဖြစ်ရင်ရပြီဘာကိုဦးစားပေးရမယ်လို့ဆိုတော့ရှုမှတ်မှုကိုဦးစားပေးရမယ်တမာတိအားကောင်းလာတဲ့အခါမှာတဲ့ရတာတွေပူတာတွေနာတာတွေကြိုက်တာတွေခဲတာတွေလေးလံတာတွေတင်းကျပ်တာတွေမခံစားတဲ့ဝေဒနာမျိုးမျိုးကိုလည်းတွေ့ရတတ်သေးတယ်တဲ့မရှုမှတ်ရပ်နားလိုက်တဲ့အခါမှာအဲ့ဒီဝေဒနာတွေကလည်းတစ်ခါပြုတ်သွားပြန်တယ်တဲ့ရှုမှတ်မြဲရှုမှတ်ပြန်ရင်လည်းတစ်ဖန်ပေါ်လာပြန်တယ်တဲ့အဲ့ဒီဝေဒနာတွေကယောဂမဟုတ်ပဲနဲ့တရားသဘောတိုင်ထင်ရှားပေါ်လာတဲ့ဝေဒနာတွေဖြစ်တယ်လို့ကိုယ်ကသိပြီးတော့မှစူးစူးဆက်ဆက်ရှုမှတ်ရင်မကြာမီတဖြည်းဖြည်းသေးငယ်ပြီးတော့လည်းပျောက်သွားတတ်တယ်ဒီအပြင်ကိုဒီဉာဏ်မှာဘာတွေတွေ့တတ်သေးလဲဆိုတော့တမတနဉာဏ်ရောက်လာရင်ခုနကနာမရူပပြိစေတဉာဏ်ရဲ့နာမရူပပြိပြည့်စရပြိကဟဉာဏ်ကနေပြီးတော့တမတနဉာဏ်ဘက်ကိုကူးလာပြီဆိုတာနဲ့မျက်စိရဲ့ရှေ့မှာအကူလေးမှာပေါ့လေမျက်စိနဲ့မြင်ရတယ်လို့ပဲတဲ့အာယုံတွေကိုကိုယ်ရှိမှထင်ထင်ရှားရှားတွေ့ရရုပ်ရှင်ပိတ်ကားများကြည့်နေရသလားအောင်မရတဲ့ထင်ရှားလိုက်တာပြီးပြင်လိုက်တာပေါ့အဲဒီမှာဘာတွေတွေ့ရတတ်တုံးဆိုတော့ရောင်ကြီးတော်တွေနဲ့အလွန်တပ်ပေတဲ့ဘုရားသခင်ကြွလာတရားကိုလည်းပဲစိတ်ထဲမှာတွေ့ရတယ်လို့လို့ပေါ့ကောင်းကင်ကနေတန်ဃာတွေများကြွလာတယ်လို့လို့စင်းတူတော်စီတူတော်တွေမိမိမျက်မှောက်မှာတွေ့နေရတယ်လို့လို့မိမိချီညူခင်မင်လေးစားရတဲ့ပုဂ္ဂိုလ်တွေပဲရောက်လာတယ်လို့လို့ဒီလိုတွေလည်းပဲမိမိအာယုန်ထဲမှာထင်းလာတယ်အဲ့ဒီအာယုန်ထဲထင်းတဲ့အထင်ကရုပ်ရှင်ပိတ်ကားပေါ်ကြည့်နေရတယ်လို့အဲ့ဒီအချိန်မျိုးကျတော့အရန်ကိုထင်ရှားပြီးတော့ပြတ်သားပြီးတော့တော်တော်လေးကိုကြည့်လို့ကောင်းနေတာပေါ့လေတပင်းတွေတောတောင်တွေဥယျာဉ်တွေတိုက်တာတွေကိုလည်းတွေ့ရတတ်တယ်အဲ့ဒီအကောင်းတွေတွေ့ရတတ်တယ်လို့ပဲဒါကတော့ဒီမှာအနေချင်းပြထားတာပေါ့ဒီထက်ဟိုနတ်ပြည်တို့ဗြဟ္မာပြည်တို့အစအမျိုးမျိုးတွေ့ရမှာပဲအဲ့ဒီအပြင်ကိုမကောင်းတာတွေလည်းသူကတွေ့ရတယ်မကောင်းတဲ့အာယုန်တွေဖူးဖူးရောင်နေတဲ့သူတို့သူဒီကောင်ကြီးတွေလည်းတွေ့ရတယ်တစ်ခါတလေကြတော့အယိုးစုကောင်ကြီးတွေလည်းတွေ့ရတတ်တယ်အဲ့ဒီသူတည်ကောင်ကြီးတွေအယိုးစုကောင်ကြီးတွေဟာကိုဘေးနာရောက်နေတယ်လို့လို့ကိုရှိပဲရောက်နေတယ်လို့လို့လည်းပဲတွေ့ရတတ်တယ်တဲ့အိမ်တို့တိုက်တို့ကျောင်းဆောင်ကြီးတွေမှာလူကောင်ကြီးတွေဟာရှေ့နားမှာဖြူဖျဲဖြူကွဲပြက်စီးနေတာပေါ့လေလူတည်အလောင်းကြီးတွေဖြူဖျဲခေါင်းတခြားခြေတခြားလက်တခြားအဲ့လိုဖြူဖျဲပြက်စီးနေတာတွေလည်းပဲတွေ့ရတတ်တယ်တဲ့မိမိရဲ့ကိုကြီးကလည်းဖောင်းပွားပြီးတော့ကိုပြန်ကြည့်တော့ဖောင်းပွားပြီးတော့သွေးတန်တရရဲ့ဖြစ်ပြီးတော့မှနှစ်ပိုင်းသုံးပိုင်းပြတ်ပြီးတော့အယိုးစုကြီးဖြစ်နေတာမျိုးလည်းပဲတွေ့ရတတ်ပါလေတဲ့နော်တမျိုးတမျိုးဖောက်ပြန်သွားတယ်လို့လည်းပဲတွေ့ရတတ်တယ်ကိုရင်းမှာရှိတဲ့အယိုးတွေအသားတွေအကျော်တွေဦးတွေအသေးတွေပိုးကောင်များကိုလည်းပဲတကယ်မြင်ရတယ်လို့လည်းပဲတစ်ခါတလေကြတော့တွေ့ရတတ်ပါလေတဲ့အဲ့ဒါအပြင်ကိုငရေဘုံ၊နတ်ဘုံ၊ငရေသူ၊ငရေသားပိတ်တာ၊နတ်သမီး၊နတ်သားများကိုလည်းတကယ်တွေ့နေရတယ်လို့လည်းပဲအဲ့ဒီလိုထူးထူးဆန်းဆန်းအစင်းတန်တန်အမျိုးမျိုးမိမိဉာဏ်ထဲမှာထင်လာတတ်တယ်။တယောက်နဲ့တယောက်မတူဘူးပေါ့နော်။အဲ့တော့သူစရိုက်အားလျော်စွာထင်လာတတ်တယ်။ဒေါသစိတ်အားကြီးတဲ့ပုဂ္ဂိုလ်တွေကြတော့ငရေနမိတ်တွေ၊ပုံတရံနမိတ်တွေထင်လာတာပေါ့။ဘုန်းကြီးတို့တငယ်ချင်းဆိုရင်အဲ့ဒါအတော်ကြောက်စရာကောင်းတယ်သူထင်ပုံကြတော့သူတရားထိုင်လိုက်တာနဲ့ခါလေသူကြောပြင်မှာဓာတ်ကိုကန့်လန့်စိုက်ထားတယ်လို့ပဲတဲ့သူတွေကလည်းယူစည်းကြနေတယ်လို့သူထင်တယ်သို့တော်လည်းပဲရက်နာလိုက်ရင်အဲ့ဒါတွေကပျောက်သွားတာပဲပျောက်သွားတယ်ပဲနမိတ်ဆိုးတွေထင်တတ်တာပေါ့ဗျနမိတ်ဆိုးတွေထင်တတ်တယ်ဒါကတယောက်နဲ့တယောက်ထင်ပုံချင်းမတူထင်ပုံအမျိုးမျိုးရှိတယ်တချို့ကြတော့ဆူဆူဝါဝါတွေထင်တယ်ဒီမှာကြည့်လေကိုယ်ခန္ဓာကိုယ်ကြီးနှစ်ပိုင်းသုံးပိုင်းပြတ်နေတယ်အယိုးစုကြီးဖြစ်နေတာမျိုးလဲသူကတွေ့ရတတ်တာပေါ့နော်တွေ့ရတဲ့အခါကျတော့တချို့ကဘာဖြစ်သွားလဲဆိုတော့ကြောက်သွားတယ်နတ်သွားတယ်ဒါကတမာတိအာကောင်းလို့ဖြစ်လာတယ်အာယုံနမိတ်တွေခေါ်တာပေါ့နော်အိမ်မက်လို့ပေါ့အိမ်မက်ဆိုတကယ်မှမဟုတ်တာအိမ်မက်ဆိုတကယ်ဟုတ်ရဲ့လား
အိမ်မက်လိုပဲတကယ်မဟုတ်ဘူးဆိုတာဒါရီယမြင်ရမယ်မြင်ရင်ဒီဥစ္စာတွေကတချို့ကဒီကတရားသဘောအရာတမာတိအရှိန်ကြောင့်မြင်တယ်ဆိုတာကိုအပမိတယ်လို့အောက်မိတာပေါ့လေတရားအထုတ်လို့မရဘူးဒီမှာအနောက်ရှက်တွေရှိနေတယ်လို့တချို့ကထင်တယ်အနောက်ရှက်တွေရှိနေပြီဖះသောဖူးလို့ရှိရင်ဒီမှာတယောက်ကသူဖះသောဖူးဖះကုန်းပေါ်တက်သွားတာနဲ့ပိတ်တာတွေကြီးပဲတွေ့တယ်လေသူအာယုံတွေမှာဖះကုန်းပေါ်ရောက်သွားပြီဆိုရင်ဖះပျောက်သွားပိတ်တာတွေကြီးပဲတွေ့တော့အဲ့ဒါသူကသာပြောလဲဆိုတော့အရှင်ဘုရားတပည့်တော်ရိတ်တာထွက်တော့မယ်။ဘာဖြစ်လို့တော့ရိတ်တာဘာလို့ထွက်မှာလဲ။တပည့်တော်တရားထိုင်တဲ့အခါမှာတဲ့ဘုရားဖူးရတယ်ဘုရားဖူးမယ်ဘုရားဟိုမရောက်ခင်တော့ကတော့စေတီတော်ကြီးတွေ့ရတယ်တဲ့။ကုန်းပေါ်လေရောက်အောင်သွားတက်သွားပြီဆိုတာနဲ့ပိဋ္ဌာကြီးတွေပဲတွေ့ရတယ်။ကြောက်စရာကြီးတဲ့။အဲ့ဒါတခါသွားဖူးဒီလိုပဲတွေ့ရတယ်ဆိုတော့တပည့်တော်အနောက်ရှက်ရှိနေပြီတဲ့ဒီစိတ်သာမလာထိုင်တာအနောက်ရှက်ရှိနေပြီအနောက်ရှက်ရှိနေပြီဆိုတော့တပည့်တော်ပယောဂဆရာနဲ့တွားကြည့်မယ်ပြီးတော့ပြီးမှပြန်လာမယ်တဲ့နော်အဲ့လိုလဲရှိလားမရှိဘူးလားနော်ပယောဂဆရာကြီးတွားဖို့လိုသေးလားကိုရှုမှတ်မှုနဲ့ကြော်လွားမှာဒါရီယဟုတ်လားရှုမှတ်မှုနဲ့ကြော်လွားရမှာနော်မြင်ရတာပဲဘုန်းကြီးတို့လည်းတွေ့ရတာပဲတွေ့ရတာပဲမျက်လုံးမိတ်လိုက်ကိုအယိုးစုကြီးတွေဖြစ်နေတော့တာပဲအယိုးစုကမ္မထံကိုမရှုဘဲနဲ့အယိုးစုမြင်နေတာပေါ့နော်အယိုးစုကမ္မထံတချို့ကမရှုရဘူးမရှုဘဲနဲ့မြင်နေတာရှိတယ်တချို့ကသီးသန့်ကိုအထိကကမ္မထံဆိုတာရှိသေးတာပေါ့အဲ့ဒီဟာကတော့သမထအာထုတ်တဲ့လူကအယိုးစုကမ္မထံသူသီးသန့်ရှုတာရှိတယ်တချို့ကြတော့ဒီလိုဝိပဿနာအားထုတ်ရင်းနဲ့အဲဒီလိုမရှုဘဲနဲ့ထင်တဲ့လူတွေလည်းရှိတာပေါ့ဘ ᱹ ုကြီးကြီးရိုးစုယူပဲဖြစ်ကိုကြီးတငယ်ချင်းတယောက်ဆိုတော့ငါလည်းဘယ်လိုလုပ်ရမှန်းမသိဘူးဘ ᱹ ုကြီးကြီးရိုးစုရဲ့ဖြစ်နေတယ်ပျောက်လည်းမပျောက်ဘူးတဲ့ဟာမပျောက်တော့ကောင်းတာပေါ့လို့တချို့ကရိုးစုမြင်အောင်တော့တမင်တော်အားထုတ်ရသေးတာပဲလို့မင်းကဟန်ကြတာပေါ့လို့မဟုတ်ဘူးသွားသူကမပြောက်ဘူးသူအဲ့ဒီအနေဝိပဿနာကိုမကြော်လွားနိုင်ဘူးဖြစ်နေတာပေါ့နော်နောက်တော့ဆရာကောင်းသမားကောင်းနေနဲ့တွေ့တော့ဒါဝိပဿနာအဖြစ်ကိုပြောင်းလိုက်တဲ့အခါကျတော့သူကအယံကောင်းသွားတာပဲအယံကောင်းသွားတာပဲဒီလိုလည်းပဲရှိတယ်တမာရီအရှိန်ကောင်းပြီးတော့ဘဝများစွာတန်ត្រာမှာကိုကျင်လည်ခဲ့တယ်ချင့်ကြံခဲ့တယ်ဆိုရင်လည်းဒီဘဝမှာအလွယ်တကူမြင်ရတာပဲရှိတာပေါ့လေဒါအတိတ်အကြောင်းကံဆိုတာတော့ဘယ်သူမှတေချာမပြောနိုင်ဘူးကိုနော်။နောက်တငယ်ချင်းတယောက်ကြတော့ပါပြောလဲဆိုတော့ဘုန်းကြီးတို့နဲ့တရားထိုင်တော့သူတို့ကတို့ကတော့အတွေ့အကြုံတွေတွေ့တာများတယ်။အတွေ့အကြုံတွေ့တာများတယ်သူတို့ကအတွေ့ဆိုတွေ့တာများတယ်မတူဘူးပေါ့။ဆိုးဆိုးရွားရွားတွေ့တာတွေများတယ်။ဒါပေမဲ့အားလုံးဟာတရားသဘောလို့နားလည်ပြီးတော့ရှုမှတ်မှုနဲ့ကြော်ခဲ့တဲ့လူကြီးကြီးပဲ။တယောက်ကတော့ဘယ်လိုတွေ့လဲဆိုတော့ပုံတရံမမှန်တဲ့ဟာတွေတွေ့ပုံတရံမမှန်ပုံတရံပုံပြက်ကြီးတွေပေါ့ပုံပြက်ကြီးတွေပုံပြက်ကြီးတွေဆိုတာအမှန်တော့ပိဋ္ဌာကြီးတွေပိဋ္ဌာကြီးတွေအဲ့ဒါတွေတွေ့တာများတယ်တယောက်ကကြတော့ပိဋ္ဌာကြီးဆိုနှာခေါင်းကနေပြီးတော့အာပါဇက်နေရာရောက်လို့ရောက်ပါဇက်ကနဖူးနေရာရောက်လို့ရောက်ဘလို့ပုံဖော်ရမမသိတဲ့ပုံပြက်ကြီးတွေတဲ့သူပြောပြတယ်ခဲတယ်နဲ့ဆွဲပြဖို့တောင်ခက်တဲ့ပုံပြက်ကြီးကိုတွေးပါလေတဲ့အဲဒါတွေးတော့သူထိုင်တိုင်းတွေးညာသူကအဲဒါနည်းနည်းတမာတိလေးကောင်းလာပြီဆိုတွေးပြီတမာတိကောင်းလာပြီဆိုတွေးပြီသူကတော်တော်ကြာကြာတွေးတယ်တော်တော်နဲ့မကြော်လွားနိုင်လာနဲ့ချီပြီးတော့အဲဒါကြီးတွေးတယ်တွေးပြီမယ်လို့ကြောက်ရရဲလို့လည်းမထင်ဘူးဒါရှုမမမှုနဲ့မကြော်လွားနိုင်သေးဘူးလို့ပဲယူဆတော့ဒါဟာသူ့ကြီးကြီးမားမားအနောက်ရှင်မပေးဘူးပေါ့နော်။ဘုန်းကြီးတို့ကလည်းဆရာကောင်းတွေနဲ့တွေ့ကြရတော့အဲ့လိုဖြစ်တာပေါ့။နောက်ရွှေတောင်ကုန်းမှာအာထုတ်တုံးကဘုန်းကြီးတို့ဘလောက်ထိအာကောင်းခဲ့ဘူးလဲဟိုအတွေ့ကောင်းပြောတာအာကောင်းတယ်ဆိုတာဆွမ်းခံကြွရတယ်အဲ့မှာဆွမ်းခံကားနဲ့ဆွမ်းခံကြွရတယ်။တောစကန်ရိတ်သားနေကားစီကားစီပြီးတော့မှအဲ့ဒီအင်ဒဂိုဆွမ်းခံသွား
Kabo ma shuma yene light to ara poli. Shuma yene light to ara to blala naiwe lao mawa ara po. Changwa ni indigo tisu naiwe mene lize lao to mawa erewa. Eno eri mene lize lao ko didan shuma mune light to ara kara. อายุงกลางนี่แท้เนี่ยนับพี่ยောက်ตัวเราไปตะคาเนี่ยนับพี่บုံบี้มานี่พญาจาเนี่ยมาชวยตวนๆเนี่ยโหบักก็ก้ายัดนี่พี่ไอ้ห่ากูไม่ชุบมันไหนเว้ยบลาวที่ตายาขาวนูสุดตายาล่ะป้อเนาะอกางสุดแล้วตายาล่ะป้อตายาก็ก้ายัดพี่ซ้นขั่นชัวอกုံเซ้นทัวพี่กูอ่ะไม่เซ้นเนี่ยลงไปพี่ไอ้บ่มาเว้ยนับพี่ยောက်นี่ล่ะป้อ เออเบี้ยตะบ้าลาพี่ออกมาอศีพญาอศีพญาซิ้นน่อนี่บาลุนี่ดาเลยสุดแล้วคาจะมาตริยาป่ะเนาะเอออมังก็တော့ไอ้นี่หลุอตุ่ยกางนี่ส่วนยังปูพี่တော့มายงกันยาเข็ดติอตุ่ยซูส่วนยังดูว่าเมียนๆชุบมาตัดติอตุ่ยกางส่วนยังไม่ชุบมาเป็นเลยนี่ตัดติไม่ชุบมาปูส่วนไอ้หลุนายีเนี่ยฉิบพี่တော့ไอ้นี่พอมาเหมียวนี่โดดอ่ะพอดิเหมียวนี่โดดอ่ะพอ ဘုန်းကြီးတွေအဲ့ဒီမနေ့40လောက်ကအဲ့ဒီမှာနှက်ပြီးတယ်ရှောက်လေတကယ်တကယ်ရောက်နေတယ်လို့အောင်းမရတယ်မမေ့နိုင်လောက်အောင်ပဲတခါတည်းမျက်စိရှိတယ်တကယ်တွေ့ပြီးတကယ်လူကိုယ်တိုင်ရောက်သွားတယ်လို့ဒီလူကိုခံစားရတယ်အဲ့ဒီလောက်ထိပြီးပြင်တာပေါ့အာယုံရပြီးပြင်တာတကယ်ရောက်ဘူးတဲ့နေရာတစ်ခုကိုရောက်သွားတယ်လို့ပြီးပြင်တယ်နော်အဲ့ဒါတွေကစိတ်ကူးရင်ပြီးတော့တမာတိအချိန်ကြောင့်စိတ်ကူးရင်
မှုเนี่ยบาเลว่ามาတော့จ่อลွားဖို့လို့ดิဒါလေးကိုသိရမယ်เนาะไอ้นี่တော့တဲ့ไอ้นี่มาซ้ําๆဖြစ်ပါစေยูยูဖြစ်ပါစေတဲ့အစင်းပုံကံအာယုံများကိုထင်ရှားတွေ့တဲ့အခါမှာတမာတိအဟုန်ကြောင့်စိတ်ညွတ်မိတိုင်းထင်ပေါ်လာတဲ့ပညာအာယုံကြီးတာလို့မှတ်ရမယ်เนาะစိတ်ညွတ်မိတိုင်းထင်ရှားပေါ်လာတော့ပညာအာယုံများဟူ၍သာမှတ်ရမယ်တဲ့ဝမ်းသာစရာလည်းမဟုတ်တလို့ကြောက်စရာလည်းမဟုတ်ဘူးတဲ့တိမ်မဲ့အာယုံနဲ့အတူတူပဲလို့ပဲဆုံးဖြတ်ပါတဲ့သို့တော်လည်းပဲထိုအာယုံများကိုတွေ့မြင်တဲ့အခါမှာမနောဝိညာဉ်ကထင်ရှားရှိတဲ့ပရမတ်တရားများဆိုတာကိုတော့သိရမယ်တဲ့ထို့ကြောင့်ရှုမှတ်ရမယ်ရှုမှတ်တဲ့အခါမှာမထင်ရှားသောစိတ်ကိုဗလာဏပြုတ်ပြီးတော့ရှုမှတ်ခြင်းကမစွမ်းနိုင်ပါဘူးတဲ့ထင်ရှားသောအာယုံကိုဗလာဏပြုတ်ပြီးတော့ပဲရှုမှတ်နိုင်တာဖြစ်ပါလေတဲ့ဒါတော့စာနဲ့တွားပြီပေါ့နော်နားလည်ဖို့နည်းနည်းခဲရမယ်မနောဝိညာဉ်မှာထင်ရှားလာသောပရမတ်အာယုံလို့လည်းပြောလို့ရပါလေတဲ့သို့တော့အဲ့ဒါကိုရှုမှတ်တဲ့အခါမှာမထင်ရှားတဲ့စိတ်ကြီးကိုပရဏပြုတ်ပြီးရှုမှတ်နေမယ်ဆိုရင်မဖြစ်နိုင်ဘူးတဲ့ဒါကြောင့်ထင်ရှားတဲ့အာယုံကိုပဲပရဏပြုတ်ပြီးတော့ရှုမှတ်ရမယ်ဒါဖြစ်ရင်ဘယ်လိုအာယုံပဲဖြစ်ဖြစ်မြင်ရတဲ့ထိုအာယုံကိုသာစုဆိုင်ပြီးတော့မှမြင်တယ်မြင်တယ်လို့ပဲမပြောင်းမချင်းရှုမှတ်ပါတဲ့ရွေ့ရွေ့သွားတယ်ရွေ့ရွေ့သွားပြီးတေးသိမ့်ပြီးတော့မိန်မိန်ကလေးဖြစ်သွားမယ်ဖြူဖြင်းဖြစ်သွားမယ်ကွေပြောက်သွားမယ်ဆိုရင်လည်းအဲ့ဒီအတိုင်းပဲရှုမှတ်သွားဖို့ပါပဲတဲ့တွေ့ကစားမှာတော့၄၅၀ချက်ရှုမှတ်မှလည်းပျောက်သွားတတ်တယ်ညံအားကောင်းရင်တော့တဲ့တစ်ချက်နှစ်ချက်မှတ်ယူနေပျောက်နိုင်ပါလေဟုတ်လားရှုမှတ်ဖို့အသိအရေးကြီးတာပေါ့နော်ညံအားကောင်းရင်တစ်ချက်နှစ်ချက်ရှုမှတ်ယူနေပျောက်သွားတယ်မရှုမှတ်ယူမရှုမှတ်ဘူးဆိုဘုန်းကြီးလိုမျိုးနိုင်ရင်ကြာသွားမှာပေါ့ဟုတ်လားမိမိကအဲ့ဒီအာယုံတွေကိုကြည့်လို့စုံစမ်းလို့လည်းစိတ်ကြောက်တဲ့စိတ်ရှိနေမယ်ဆိုရင်တော့ရုပ်တရက်ပျောက်မှာမဟုတ်ဘူးတဲ့မပျောက်ပဲကြာနေမှာပဲဟုတ်လားတရိတာကြာတော့မိမိကထိုအာယုံမျိုးကိုရှိလို့စုံစမ်းလို့လည်းစိတ်လူကကောင်းရင်လည်းကောင်းတဲ့နောက်လိုက်သွားတာပဲကြောက်ရင်လည်းကြောက်တဲ့နောက်လိုက်သွားတတ်တာပဲပေါ့လေအဲတော့ကြည့်လို့စုံစမ်းလို့လည်းစိတ်ကြောက်တဲ့စိတ်ရှင်းပြီမယ်ဆိုရင်ရုပ်တရက်တော့မပျောက်ပဲကြာနေတတ်ပါလေတဲ့တမင်စိတ်ညွတ်ပြီးတော့ယူမိတဲ့အာယုံဖြစ်ရင်ตายาหมุกะရှိပြီးတာဖြစ်တာကြောင့်မပြောက်နိုင်ပဲအကြာကြီးဖြစ်နေတတ်တယ်ဟမ်သူဖြစ်၍တမာတိအရှိန်ကောင်းနေစဉ်မှာအခြားတစ်ပါးကိုစိတ်မကူးမိဖို့စိတ်မညွတ်မိစေဖို့အထူးတတိပြုပါမယ်တမာတိကောင်းလာရင်အခြားအာယုံကိုစိတ်မညွတ်မိစေဖို့စိတ်မကူးမိစေဖို့ပါတယ်
အထူးဂရုပြုရမယ်တဲ့စိတ်ကူးမေ့လျင်ထိုစိတ်ကူးကိုချက်ချင်းရှုမှတ်ပြီးတော့ပယ်ဖြောင်းနိုင်အောင်ကြိုးစားပါတမာတိကောင်းလာတဲ့အခါမှာချုပ်ပုဂ္ဂိုလ်တွေကတော့အာယုံအထူးဝေဒနာအထူးများမတွေ့ရပဲနဲ့ရှုမှတ်နေကြတဲ့ကောသာရှုမှတ်နေရတဲ့အတွက်ကြောင့်ပြင်းကြီးလာတတ်ပါလေတချို့ကြတော့အဲ့လိုဝမ်းသာစရာအာယုံလည်းမတွေ့ရဘူးကြောက်စရာအာယုံလည်းမတွေ့ရတဲ့ပုဂ္ဂိုလ်တွေလည်းရှိတာပေါ့လေအဲ့ဒီလိုပုဂ္ဂိုလ်တွေများကြတော့တဲ့ဒီရှုမှတ်နေကြကောသာရှုမှတ်နေရတဲ့အတွက်ပြင်းလာတတ်တယ်ထို့ပြင်းကြီးမှုကိုလည်းပြင်းနေပြင်းနေလို့မပြောင်းမချင်းရှုမှတ်ဖို့လိုအပ်ပါတယ်တဲ့ဒီညာအစစ်မှာတော့အာယုံအထူးဝေဒနာအထူးများကိုတွေ့ရတဲ့သူကဖြစ်စေမတွေ့ရတဲ့သူကဖြစ်စေရှုမှတ်တိုင်းရှုမှတ်တိုင်းရှုမှတ်ရတော့အာယုံရဲ့အစအလယ်အဆုံးတို့ကိုရှင်းလင်းစွာသိနိုင်ပါလေနော်အစအလယ်အဆုံးတို့ကိုရှင်းလင်းစွာသိနိုင်ပါလေတဲ့ရှေ့ကတော့အာယုံတစ်ခုကိုရှုမှတ်နေစဉ်မှာပေါ်လာသောအခြားအာယုံတစ်ခုကိုပြောင်းပြောင်းပြီးတော့ရှုမှတ်သွားရတယ်မူလအာယုံပျောက်ဆုံးသွားတာကိုရှင်းလင်းစွာမသိရဘူးတဲ့ယခုဣညာမှာတော့ရှုမှတ်စေအာယုံတစ်ခုတစ်ခုပျောက်ဆုံးသွားတာကိုသိရပြီးတဲ့အခါမှာအတိတ်အတိတ်ပေါ်လာတဲ့အာယုံတစ်ခုကိုလည်းရှင်းလင်းထင်ရှားစွာရှုမှတ်နိုင်လာတယ်တဲ့အဲ့ဒီလိုရှုမှတ်ရတဲ့အာယုံရဲ့အစအလယ်ဆုံးကိုလည်းပဲထင်ရှားသိလာပါလေတဲ့နော်အဲ့ဒီအခါမှာအထူးကောင်းတဲ့ရှုမှတ်ချက်များမှာမှတ်ချက်တိုင်းမှတ်ချက်တိုင်းဖြတ်ခနဲဖြတ်ခနဲပေါ်လာပြီးတော့မှရိတ်ခနဲရိတ်ခနဲပျောက်သွားတာကိုလည်းရှင်းလင်းစွာသိရတဲ့အတွက်ကြောင့်အနိစ္စံခယထေနကုံသွားသောအ내သဘောကြောင့်မမြဲဘူးဟုတ်တာအဘာဝတော့အနိစ္စာဖြစ်ပေါ်ပြီးမရှိခြင်းကွယ်ပျောက်သွားခြင်းကြောင့်မမြဲဘူးလို့ဆိုရဲပါဠိအထာကရာစကားနဲ့အညီကုံဆုံးသွားတာတွေကြည့်ပဲကွယ်ပျောက်သွားတာတွေကြည့်ပဲမမြဲတာတွေကြည့်ပဲမမြဲတာမှန်ပါလားလို့လည်းစိတ်ထဲမှာဆင်ခြင်နေမိတတ်ပါလေ။အဲ့တော့ဒီနေရာမှာကဆင်ခြင်မှုတွေအများကြီးဝင်တတ်တာပေါ့နော်။ရှုမှတ်လိုက်တိုးတက်လဲဆင်ခြင်နေဆုပ်ယုပ်လဲပဲဆင်ခြင်နေတတ်နေလဲပဲဆင်ခြင်မှုကဝင်တာပဲနော်။ယတာနိစ္စံတံဒုက္ခမမြဲတဲ့တရားဟုသမျှဟာဆင်းရဲတွေကြီးပဲ။ဒုက္ခဘယထင်တာကြောက်စရာကောင်းတဲ့အ내သဘောကြောင့်ဆင်းရဲပဲ။ဥဒယဘယပฏิပီလာနတောဒုက္ခဖြစ်ချင်းပြချင်းကမပြတ်နေဆက်သောကြောင့်ဆင်းရဲတို့ကြီးပဲလို့အထာကရာပါဠိထာကရာနဲ့အညီမတိလို့သာตายာနေကြတာပဲตายာပွဲပါမှမရှိဘူးပေါ်ပြီးပြောက်သွားတာတွေကြီးပဲဖြစ်ချင်းပြချင်းနဲ့မပြတ်နေဆက်တာတွေကြီးပဲကြောက်စရာတွေကြီးပဲဘယ်ချင်းမဆိုသေးနိုင်လေခဏမစေပြောက်ပြက်ပြီးတော့အငဲအမမြဲတဲ့အတွက်ဆင်းရဲတွေကြီးပဲမကောင်းတာကြီးပဲလို့စိတ်ထဲမှာထပ်ခါတလဲလဲအဲ့ဒီလိုကိုညာရှိသလောက်ဆိုတော့သုံးတတ်နေတာပေါ့လေညာရှိသလောက်သုံးတတ်နေတတ်ပါလေတဲ့ဒုက္ခမတ္တခိတန်လာတော်ဒုက္ခဝိထုတာယသဒုက္ခတော်ရောဂတော်ကန္တတော်တန်လာတော်စတဲ့ပါဠိအထာကရာတို့ကိုမိမိရထားမယ်ဆိုရင်လေအဲ့ဒါတွေကိုအဲ့လိုပါဠိတွေနဲ့တိုင်းထွာပြီးတော့လေကိုကဆင်ခြင်နေတတ်တယ်တဲ့ယံဒုက္ခတတနတ္တဆင်းရဲတဲ့တရားမှန်သမျှဟာအစိုးရတဲ့အတ္တကောင်မဟုတ်ဘူးအနတ္တအတ္တလကထေနအနစ်မဲ့တဲ့အနစ်သဘောကြောင့်အတ္တကောင်ငါကောင်မဟုတ်တဲ့သဘောတွေပဲအဲ့ဒီလိုလေပဲထပ်ပြန်တလဲတဲ့အနိစ္စဒုက္ခအနတ္တတွေကိုသူဆင်ခြင်နေတမတနာညာမှာလေတမတနာညာမှာဘာတွေကိုဆင်ခြင်နော်အနိစ္စဒုက္ခအနတ္တတွေကိုဆင်ခြင်တဲ့အတွက်တချို့ကြတော့ဒီတမ္မတဏဉဏ်ကိုနေရဝိပဿနာလို့တလူပြောကြတာရှိတယ်เนาะဘာလို့ပြောလဲနေရဝိပဿနာဆိုဝိပဿနာအစစ်မဟုတ်ဘူးလို့လည်းပြောကြသေးတာပေါ့ဆင်ခြင်နေတဲ့ဆိုဒီဉာဏ်မှာအနိစ္စကလည်းဆင်ခြင်လို့ကောင်းတယ်ဒုက္ခကလည်းဆင်ခြင်လို့ကောင်းတယ်အနတ္တကလည်းဆင်ခြင်လို့ကောင်းတယ်ထပ်ပြန်တလဲလဲဓာတ်တွေကိုကြည်ကြည်ပြတ်ပြတ်ဆင်ခြင်တတ်တယ်တကယ်ကြတော့အနိစ္စဒုက္ခအနတ္တအနိစ္စနုပသနာညာတို့ဒုက္ခနုပသနာညာတို့အနတ္တနုပသနာညာတို့တကယ်သက်ဝင်လာပြီဆိုတော့ဆင်ခြင်ဖို့သူပရမတ်ညာရဲ့နာမည်တွေကိုဟုတ်လားအနိစ္စဒုက္ခအနတ္တဆိုတာဘာရဲ့နာမည်လဲအခုတို့ကြတော့ပရမတ်ညာမှာတာမတနာညာမှာပရမတ်မရောက်သေး
ปรมัตถ์ကိုတိချံမတွေ့သေးဘူးမတွေ့သေးတဲ့အချိန်မှာမြင်တဲ့အနိစ္စဒုက္ခအနတ္တဆိုတော့ပညာမဆင်သေးပဲနဲ့မြင်နေတာပေါ့နော်ပညာမဆင်သေးပဲနဲ့မြင်တဲ့အတွက်ကြောင့်သူ့ကိုဆင်ခြင်ဉာဏ်တဲမှာပဲထည့်ပယ်တဲမှာထည့်တယ်ဆိုတော့ဒီမှာလည်းပဲတို့ကတခုတတိထားမှာအရင်ဆင်ခြင်လို့ကောင်းတယ်တန်ဝေကားတွေလည်းရတယ်ဒီအချိန်မျိုးမှာ လူတွေကမမြဲဘူးဟုတ်တာပဲဘာမှလည်းအနစ်တမ်းရှိပါလားဆိုတော့အဲ့ဒီလိုစိတ်ထဲမှာတကယ်ကိုဒီအနိစ္စဒုက္ခအနတ္တတွေအရင်ဆင်ခြင်ပြီးတော့စိတ်ထဲမှာလည်းပဲတရားအပေါ်မှာယုံကြည်တဲ့တရားတရားစပြီးတော့တိုးပွားလာတာပေါ့လေတိုးပွားလာတဲ့အခါကျတော့တခါတလေငင်းငင်းငိုင်ငိုင်လေးလည်းဖြစ်နေတတ်သေးတယ်အမှုရာအဲ့တော့အဲ့ဒီလိုမျိုးမှာတို့ကဘယ်လိုဖြစ်လာလဲဆိုရင် အဲ့ဒီအနိစ္စဒုက္ခအနတ္တဆင်ញင်နေတာကိုပဲတကယ်တရားသူရသွားပြီလို့ထင်သွားတတ်တာပေါ့အဲ့ဒီချိန်ကစထင်တတ်တယ်အဲ့ဒါတတိကာမှုလို့လားမလို့လားဆင်ញင်လို့သိကောင်းနေဆင်ញင်ပြီးတော့တရားတရားတွေလည်းတိုးပွားလာတယ်တရားတရားတိုးပွားလာတဲ့ပုဂ္ဂိုလ်ကတော့သိတာပါလေဘလို့သိတာလဲဆိုတော့တရားအပေါ်မှာယူတည်လေးစားမှုမြင့်မားလာတယ်တရားတရားထက်သန်လာတဲ့ပုဂ္ဂိုလ်က တရားရှုမှတ်တဲ့အခါမှာကြံတဲ့လူနဲ့မတူတော့ယုတိတာလေးစားတာကျေစုတင်တာဒါတွေဖြစ်လာတာပေါ့ဆရာသမားတွေကိုကျေစုတင်တယ်တရားပေါ်မှာပို့ပြီးတော့ယုတိလာတယ်ပို့ပြီးတော့တလေးတစားလှုပ်လာတယ်မယုံမသိမလေးမစားလှုပ်ရမှာကိုဝင်လေးတဲ့အမှုပြုသလိုဖြစ်တယ်ဝင်လေးလာတယ်စကားပြောရတော့မယ်ဆိုအရင်ဝင်လေးလာတာတို့ အင်တဖို့တန်တဲ့ဟာကြီးတရားတရားတွေတိုးပွားနေတဲ့ခါမယုံမသိမလေးမစားလှုပ်လို့မလှုပ်ထိုက်ဘူးဆိုတဲ့အဲ့လိုဖြစ်လာတယ်နော်အဲ့လိုတရားတရားအားကောင်းလာလေလေတရားတော်ပေါ်မှာချီညိုလေးနဲ့မှုကရှိလာလေလေမယုံသေးမှုမလေးစားမှုမထင်မဲ့မြင်ပြုတ်မှုဆိုတာလေလှုပ်ဖို့တအားဝင်လေးတာတအားဝင်လေးလာလှုပ်ချင်သေးရှိတယ်ဒါပေမဲ့ အဲ့ဒီခုနကတရားတရားအတူတားထားတယ်။ဟာမလုံနဲ့မလုံနဲ့လို့တားနေတယ်လို့ပဲ။တခါလေအဲ့တော့အဲ့ဒီလူကတဖြည်းဖြည်းအချိုးကျလာတာပေါ့လေ။အချိုးကျလာတယ်စကားတွေပြောမှဝင်လေးလာတယ်။ရှုမှတ်မှုလွတ်သွားမှဝင်လေးလာတယ်။ဝင်လေးလာတယ်ဆိုတာခုနလိုတရားတရားတွေတိုးပွားလာတဲ့အချက်ပေါ့နော်။အဲ့ဒါနဲ့ဒီနေ့တော့ဉာဏ်စဉ်တရားကုံအောင်ပြောပြမယ်။နောက်ထပ်တစ်ချက်ကိုပြန်လာကြအောင်ဆို